အဆလမကိုကိုရရခွင့်ဒီမှာရှေ့မြန်မာဖြားရှင်တို့ကိုကိုရခွင့်ကိုရလောဂျေဆုတေနေ internet ကနေမှာကျွန်တော်တို့ကိုကိုကိုကြာကြီးကိုမညာရောက်ချင်းစီတိုင်းပုံမှန်လေဖြားရှင်ကအထူးပဲဆက်လက်ကောင်းချီးပေးပါစေ။ဟာလေလုယကျွန်တော်တို့တောက်ချင်းစီမှာဖြားရှင်ကတကယ်အထူးပဲကောင်းမြတ်တယ်။ဟာလေလုယတကယ် share ဖြစ်တယ်ဟာလေလုယ good share ဒီမှာမြန်မာညီမလေးဥမာဆိုလေဖေးတောက်တဲ့ချိန်မှာပါလေဘာလို့ဘာလို့ဆိုတော့ဒီပြောလေဘာလို့ဘာ share good share ဆိုပြောပါနော်အဲ့ဒါဆိုအရန်လဲပိုဈေးကြီးရထူးချားရအရတာလဲထူးတဲ့ကျွန်တော် ယုံကြည်သူလောကမှာလူဖြစ်တဲ့ထက်မှာတမယေယိုးလူမဟုတ်ဘူး good share ဖြစ်တယ် hallelujah တကယ်အကြီးကြီးတဲ့ good share ဖြစ်တယ်ထူးခြားတဲ့လူမျိုးဖြစ်တယ် hallelujah ကျွန်တော်ယုံကြည်သူဖြစ်လာတဲ့အခါမှာလေလူတွေတော်တော်ပြောကြတယ်နော်ထူးခြားတယ်နော်ဆိုပြီးပြောတယ် hallelujah အရောက်တိုင်းလည်းပြောခံရတယ်ကျွန်တော်တကယ်ယုံကြည်တယ်ယေယိုးခရိယာအိမ်မှာမွေးဖွားလာပြီးမှ bond again ဖြစ်ပြီးမှကယ်တင်ခြင်းစိတ်ချမှုရလာခမှာအတ္တတာကကျောင်းလာတယ်နော်ကျောင်းလဲတော့တင်နန်းတော့တတ်တာရောမဟုတ်ဘူးဒါပေမဲ့ thod the king of hallelujah thod khima ti la kan ma thu cha ya phit la de lu le ga le thu thu cha cha pyo la de jma ma pyaung le kan lo so jma to to thong ne a le lu wa jma o jao sa siyam ma dai tamat da 50 ya bo so lo jma a yang khe khe da jma to bole nyama sa su le khe da jma to tin cha su le khe da jma to le lu ta khu ma ma shi ga bu a yang thu sa ne jma a thek ka aku e ma la jao to lo gung thu ya bo jao to lo to ma shi pi da phaya khan the tha pi jma to ga lo eng ga le jma o le you call us up ngala pe me me salem to era chimaw amya chimaw a say say pu bi ya ba no pi sa ma taw ro chimaw ka chin thong sa ma yet kan yet ta ha shi ya le sa thu le lo mingle so lo ya lo de shi ya thai ma a yet yet nya le lwe a yet ma la saung yet ma la de bet ba no era ko ma lo tat lo shin da le u yet ma nya chimaw myi ji na ma a ya shi de de khu le yet ta ha le le era chimaw amya chou sa ma tin bi de chimaw a tha ka a ma de ya to lo yet le chaw de sa le pu tat de chimaw tha sa ga le pu tat de दुनिया नत ငယ်ချင်းနဲ့အရန်ဆိုရှယ်လိုက်လို့တတ်တာဗောနော်ကျမတ냐ချင်းလည်းမရှိဘူးအဲ့အမတွေပြောလေဇာထိုးမစသခါပြန်ထိုးထိုးထိုးအဲ့လိုလေဗောလေတဏိုင်တဏိုင်ဆိုအုတ်ထုပ်တစ်လုံးပြီးသွားပြီချီထိုးတဲ့အုတ်ထုပ်လေးဗောနော်နုချံဘူးပဲရှိနေတယ်နုချံဘူးအရန်တော့အင်ကြီးဆိုလှထိုးလိုက်ပြီကျမတသက်လုံးမှာကျမဒီလူမျိုးဒီအခြေ양လားချင်ကျမအင်ကြီးအနေ양အသေးပဲဆွဲတာတစ်သေးပဲထိုးခဲ့မှုတယ်ကျမအမတွေကထိုးမှရအောင်စားရပေါ့ကော အထုတ်တယ်ဗျာနော်တပတ်သေးကိုသူတို့ထိုးမှသူများတွေကအော်ဒါမှာတယ်ကြီးလာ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 စကားလည်းပပပပပျောမှထိုးထိုးထိုးမှရောင်းတာကျမဘွားကမှအယုတ်လဲအစင်မပြေစားမိမှလည်းအစင်မှမချောပြောအမှုပြင်ရော်လက်မှုပြင်မှာလည်းကြည်အောင်အောင်ဆိုပြောကျမအမေကကျမကရာစိတ်ပြက်ခဲ့တယ်အိမ်ထောင်မှပြုတ်နိုင်ပါမလားသမဲချက်တယ်သမဲချက်ဆိုလဲကျမတို့လေသမဲမိသွနာချက်ရနော်မိသွဲမို့ထင်းနဲ့ချက်တာထင်းနဲ့ချက်တယ်မြို့ရလေအလဲအလဲရတာတိတ်မှမှမနော် วะเลตะเนียมอัจฉัยทาแล้วช้างก็ยังตูมิโหเล่นๆมากินอ่ะเลยมี้มาเล่นๆมากินน่ะฉั่วตี้มาหมอตอจมพวกทีนะเฉ็ดซาได้พั่วฉั่วเนะตะบอปองเลยอะแล้วนีกินตะเนียมมาทาแค่อาจารย์โอตะช้างก็ตูว่าแม้ซาจมอะญุ๊ยๆผิดล่ะเปม้ามาไม่ตอแล้วคําจมอะยาแมตะช้าไม่ป ió แน่ชิชิวุไอ้แท้อ่ะมี้ต้าสุกูมุยมวยแก่มี้ปะเนาะมาอะยาแมใส่ยาเย็นเลิกขันแก่เลยผิดแล้วต่อไปแม้ ကဲတဲ့ချင်းစချမရပြချမကျမတို့ခုပါသွားစားစို့ကျမတငယ်ချင်းမန်းလေးတက်ကရမကျမចောင်းတော်တက်တော့ကျမတငယ်ချင်းပို့ထားပါတငယ်ချင်းကကျမအရာအထင်ကြီးရဘလို့ဖြစ်လို့အထင်ကြီးလမ်းစီကျမကရအင်္ဂလိပ်စာဆိုလို့အရန်တော်ဘိုင်အိုဆိုလို့ကျမအရန်တော်လို့ဆိုပါလားကျမအလုပ်တော်လဘခန်းစားဘူးဒါမှကျမဦးစားယလာမိချင်ကြတယ်ကျောင်းလဲသွားပြကဲတဲ့ချင်းရပြတော့အချိန်မှာကျမတို့ဖျောက်ပြန်တကယ်ကျမလည်းနည်းနည်းတိတာတော့တစ်ချိန်လုံးဆ iam တွေမိပမောင်မတွေကရှုံချခဲ့ရတယ်ညကဲတဲ့ချင်းရပြတော့အချိန်မှာတငယ်ချင်းနဲ့ ပောင်းတင်နေကြကျွန်မတို့အပောင်းတင်လို့ခြင်းကြရတယ်ပြောလေဘကုွယ်တယ်လေဘာဖြစ်လို့နင်ဘလို့စာကြက်တယ်လေစာရီကအမတ်တယ်လေတကယ်တက်လာတယ်ဟာလေလုယားအဲ့ဒါဘာလဲထူးချခြင်းဟာလေလုယားအဲ့ဘလဲကဲတင်ချင်းရလာရင်ကြောင်းလဲအော်ကြောင်းလဲချင်းရလာရင်ထူးခြားတဲ့လက္ခဏာတွေ့ရမယ်တဲ့ထူးခြားတဲ့ခရစ်တော်ကိုအဲ့ဒါချင်းသဘောရှိရတော့ဆရာတို့သိမှမသိကြောင်းလဲချင်းရလာရင်ထူးခြားတဲ့လက္ခဏာတွေ့ရမယ်တဲ့ထူးခြားတဲ့ခရစ်တော်ကိုကြောက်မယ်တဲ့ဟာလေလုယား ထူးခြားတဲ့ခရစ်တော်ကိုကျွန်တော်ရရှိခဲ့မှာကျွန်တော်အသက်တာမှာထူးခြားတဲ့လည်ညှက်ချက်တည်းဟာလေလုယာကျွန်တော်အသက်တာထဲမှာဒီနေ့အောဆရာကောင်းတဲ့တည်းဘုရားရှင်ကဒီနေ့"တူရ်သားတော်ယေရှုခရစ်အားဖြင့်ကျွန်တော်ကျွန်မတို့အတွတ်ကိုသူ့နိုင်ငံတော်မှာဝေလနိုင်ဖို့အတွက်အပြစ်တွေပေးစားဖို့အတွက်လက်ဝါးကားတယ်မှာအသေးခံစေခဲ့တဲ့အရာကိုကျွန်တော်ကျွန်မဘက်ကနေအဲ့ဒါကိုယုံကြည်မှလက်ခံတဲ့ခံမှာယေရှုခရစ်တော်ဘုရားကိုအသက်သခင်ကယ်တင်ပန်ရှင်နဲ့ရွေးချယ်မှယုံကြည်လက်ခံတဲ့ခံမှာကျွန်တော်ကျွန်မတယောက်ချင်းစီအသက်တာမှာဒီကထူးခြားလာဖြစ်တယ်ဟာလေလုယာ 过春节都去玩了，这个还来看哈嘞，你看，今嘛这个用机啊，都一数可多票哦，用机边了嘛，都都都看的都看不嘞，抢来啦嘞，哈嘞，你看，是高铁了，抢来啦嘞，啊，对头啊，今嘛说这个棉布啊，喏，搞说菩提林嘛，曼丽曼尼格喏，今嘛曼丽曼尼格，曼丽曼尼曼丽，哦曼丽都罗嘛怕，曼丽塔也是个嘞，可尼阿个嘞，他们仨都弄啥子？ သမီးနေ ari, aro, u, la, bon ာ a, em, me, to, yo, ina, li, awa, se, ်မတဲကို၃00နဲ့ပဲစာ900ဆို၃00မကစာမေနော်အလလီလီဘောနော်အဲ့တော့သူတို့တွားတွေပါလဲဆိုရေးပေါ့လေစကားပြောလာလို့ရှင်လေတကယ်အအောင်အအောင်စက်ကျောက်စဲကောင်းတယ်တွားမလီရေးတော့မကတော့မဲတွားတော့ဘောနော်အဲ့တော့မဲမဲတူတူနဲ့စကားပြောရီလဲလေအားကျောက်စဲကောင်းအဲ့လိုမျိုးတွေဖြစ်တာလေအဲ့လိုမျိုးလူတွေတကယ်လဲကဲတင်ချင်းရလာပြောချင်မဟုတ်အဲ့တွားတွေတစ်ဖြည်းနဲ့ဘယ်လိုချွတ်တွားလဲမသိဘူးတွားတွေချွတ်လွားအကြောင်းတွေနော်ဟာလေလုယာ အဲ့ဒါကကျမတို့အပြင်ကနဲ့ညီရတဲ့လက္ခဏာတွေပေါ့နော်အတွင်းမှလည်းပြောင်းလဲမှုတွေရှိတယ်ဟာလေလူးယာထူးခြားတဲ့ခရစ်တော်ကြောင့်ဖြစ်တယ်ဟာလေလူးယာကျွန်တော်ကျမတို့တယောက်ချင်းစီတသက်သမားတကယ်ထူးခြားတယ်အများကြီးတော်တယ်ဟာလေလူးယာအခုကျမတို့ဒီမှာဖခင်ကြောင့်မှရှိတဲ့ခံမှမဟုတ်အပြင်လောကတောကကျမတို့တင်တူများတွေကဗဇက်ကမပြောမြဲကြည့်ကမှထူးခြားတယ်ဆိုမြင့်မှဖြစ်ပါတယ်လုပ်ငန်းခွင်ထဲမှာတူတမှုထူးခြားတယ်တူကခုကတင်ရရဲ့ကြောင်းတော်တဲ့ခံမှလည်းတူကခုကထူးခြားတယ်ဆိုအမြင့်ခံရမှာဖြစ်ပါတယ်ဟာလေလူးယာ သူခရစ်တော်ကြောင့်ဖြစ်တဲ့ ਹਾਲੇਲੂਇਆ ਯਾ ရှင်နာ ਮਾ ਤਾਂ ਇਹ ਬੂੰਜੀ ਨਹੀਂ ਕਿੰਨਾ ရှိပါစေ ਜਮਾ ਦੁਨੀਆ ਨੇ ਮਾ ਵੇਗਾ ਮਾ ਤੁਛ ਨਹੀਂ ਹੋ ਪਾਵੂ ਲੋ ਜਮਾ ਦੀ ဝိညာဉ် ਯੇ ਮਾ ਬੋ ਨਾ ਦੀ ဝိညာဉ်ဝိညာဉ် ਯੇ ਨੇ ਪੱਤਵੀ ਮਾ ਜਮਾ ਰੋ ਟੱਤਾਰੇ ਮਾ ਦਿਨੀ ਨੇ ਸਿਰ ਅੱਤਤਾਰੇ ਮਾ ਜਮਾ ਯੰਸਾਈ ਨੇ ਯਾੜੇ ਅਯਾ ਕੋ ਜਮਾ ਤੋਣ ਲੈਣ ਨਾਈ ਬੋ ਅਟੋ ਬੋ ਜਮਾ ਗੌਂਸਿੰਗ ਆ ਬਾਲੇ ਸੋ ਯੌਂਜੀ ਤੂ ਓਟ ਲੈਣ ਨਿਆ ਬੋ ਨਾ ਯੌਂਜੀ ਤੂ ਓਟ ਲੈਣ ਨਿਆ ਸੋ ਗੌਂਸਿੰਗ ਨੇ ਜਮਾ ਦਿਨੀ ဝိငတ်ဝချင်းစပါတယ်လို့ခနာတော့အရင်ဆုံးစုတောင်းရအောင်လေနော်ဖရာရှင်ကကျွန်တော်ကျွန်မတယောက်ချင်းစီပေါ်မှာအထူးအကောင်ကြီးပေးမနုတ်ဘတော်အားဖြင့်ကောင်းကြီးဖြစ်မှာမျိုးကြောင့်ကျွန်တော်ခနာတော့ဆုတောင်းကြရအောင်နော်ဟာလေလုယာဟာလေလုယာအသက်ရှင်တဲ့ဖန်ရှင်နဲ့ဖရာကောင်းမြတ်တဲ့ဖရာကိုရောယေရှုတင်ပါတယ်ကိုရောယေရှုတင်ပါတယ်ကိုရောယေရှုတင်တယ်ကိုရောဒီညနေတို့ကိုရောယေရှုတင်တယ်ကိုရောတတော်တမိတယောက်ချင်းစီကိုဟာလေလုယာအောဝကောင်းနေကိုရောတတော်ယေရှုခရစ်တော်အားဖြင့်တမိတယောက်ချင်းစီတဲ့ကိုရောနိုင်ငံတော်တော်ခေါ်ပေးရယေရှုတရားများတော့ယေရှုကိုချီးမွမ်းပါတယ်ဒီညနေအချိန်မှာကိုရောနာမကိုချီးမြှောက်လို့ချီးမွမ်းလဲကိုရောဝှပပြုလဲကိုကိုဘော ဒီမှာစုဝေးလာကြတော့တာဒီမဒီမှာရှိနေကြငွေဆုံးမစာအစည်းအုံတာဒီမအရောက်တန်းအပေါ်မှာလည်းကောင်းအင်တာနက်ကနေကြတော့သူကတာတ်မိနေတော့ဘုပ္ပုကိုကိုကြတာဒီမအရောက်ချင်းတဲ့နေလုံးသားနဲ့အသက်တာတီဒီမဒီကောက်ကိုရိုက်နုတ်ကတော့စကားအဖြစ်အရောက်တန်းတတ်တော်သူကောင်းကြီးနဲ့စကားပြောတဲ့ကိုရှင်ကောင်းကြီးတကားအဖြစ်ကိုရှင်ဆက်လက်ပို့ဆောင်ပေးဆူတောင်းပါတယ်ကိုရဖျားရှင်ကိုဖုန်ပြလည်း when you know the အရောက်တန်းစေဝင်နေမှာစကားပြောတဲ့ကိုရဖျားရှင်ကိုပေါ်ပြလည်းကောင်းကြီးပေးဖို့ဆူတောင်းကြပါတယ်ကိုဒီနုတ်ကတော့လည်းကောင်းတဲ့အရာနုတ်ကတော့မျိုးစေဒီလိုကောင်းတဲ့အရာကြီးရမအရာပွားလိုက် တူလာမဲ့ကောင်းကြီးချမ်းသာမှုမနာလိုတဲ့ဆောင်ရည်သူမောင်မိုက်စေလူတဲ့အပေါင်းအသင်းများအလုံးနာဇင်တဲ့ယေရှုအိနာမနာစူတပ်လိုက်ပါတယ်ဒီမှာဒီနေ့နှုတ်ကတော်တစ်ခုလုံးကိုအော်သန့်ရှင်းတော်မူတဲ့ပြသူဘိုက်တယ်လည်းကောင်းကြီးပေးလေပူဆောင်ဖို့စုတောင်းပါရဲကူတော့အော်ကရုရှားရှင်းကမြချင်အောင်အရောက်တဲ့ကန်ဇာမားအော်ဒီကန်ဇာဝပြည်တော်မှာအသက်တာရမှတကယ်လက်တွေ့အသက်တာမှာကောင်းကြီးချမ်းသာနေကိုရှင်လာဖို့တန်လာဖို့ဟာလယ်လူးယာ ချီလာလို့ထွာလာဘူးလုံကခရောအသက်တာအတိမကုရောချစ်စီတဲ့အရာများတစ်ခုစစ်စေပြေဆောင်စေဖို့အကြောင်းကိုကောင်းချီးပေးသနားရမူပါနော့ဘတ်တော်နဲ့အချိန်တိုင်းအသက်တာမြတ်အတွက်ယေရှုဤကြီးမားတဲ့နာမတော်အတွက်သုံးတောင်းလဲဆက်ကပါရဖာဘုရားအာမင်ဒီမတို့တတမှာအရင်ဘက်ကဆန်မမိငယ်ဆိုပါလေသူဝင်းကသူပြောပြောတော့ထဲမှာနေ့စဉ်အသက်တာထဲမှာ challenge တွေစိန်ခေါ်မှုတွေပေါ့နော်စိန်ခေါ်မှုတွေရှိရတိုက်ပွဲတွေရှိရအေးသူအတူဆိုရှင်စေးအောင်မအလုံးလုံးခါမှာ ဒူနိုင်ပါနော်အမျိုးစိန်ခုံမှုတွေရှိတယ်ဆေးအဝမလုပ်တဲ့လူဆေးရုံမှာလုပ်တဲ့လူတွေလည်းဆေးရုံမှာလုပ်တဲ့အလျောက်တိုက်ပွဲလေးတွေရှိတယ်ရှိကြသလားဆေးရုံမှာအလုတ်အလုတ်လို့နေရတယ်ဘုရားရှိလိမ့်အေးကျမတို့ကျမတို့ပြောလို့ရှိရင်တော့အဲ့လောက်မပြောတာတူကိုရဲခန်းစားသူပိုတိမှဖြစ်တယ်အလုတ်ကကျင်းချင်းတေးရတယ်ပဲလားအလုတ်ကစူပါ ভাই စလုပ်တဲ့လူတယောက်ကပဲပဲလားတခုကအနည်းစင်အလုတ်နာထဲမှာတခုမုံတခု ကခ်သသစကလသကကလတ်မရစ်လလအခုသခသရာကစမ်အရပြော်မြော်အလ်ရခြ်ကကကကကလသကရခ်သခလ်ပေမာအာအတကကခမ်။ အတတအေ <earth> ာင်ကြည့်သူတယောက်ချင်းစီတတမှာတိုက်ပွဲကလေးတွေကျမတို့မရင်ဆိုင်ချင်ဘူးကျမတို့မကြိုးစားဘူးကျမတို့လူလည်းမလိုချင်တဲ့အရာကိုကျမတို့နှိစင်နေမှာတိုက်ပွဲကလေးတွေကျမတို့နှိစင်ရှေ့ဖြစ်တယ်ဒါပေမဲ့ကျမတို့တတမှာဒီနေ့ဘာလဲဆိုကျေးဇူးတော်ချီးမွမ်းဆရာကနှိကောခန်းကြီးနှိအခန်းငယ်နှိကောခန်းကြီးငယ်၁၆ကြိအောင်နော်အဓိပ္ပာယ်ရအောင်နှိကောနှိ၁၄ကိုရင်တူအဝါရဆာဒုတိယဆောင်အခန်းကြီးနှိအခန်းငယ်၁၄ ငါတို့ဒီခရစ်တော်နဲ့အတူအောင်ပွဲကိုအစင်ခံစေခြင်းက၎င်းသို့သခင်ကိုသိခြင်းဤအမွေးအကျែងငါတို့အာဖြင့်အရရတို့၌နံပြားစေခြင်းက၎င်းပြုတော်မူသောဖခင်ကြီးဤကျေးဇူးတော်ချီးမွမ်းခြင်းရှိစေတည်းဒီမှာကျမဖတ်ချင်တာငါတို့ဒီခရစ်တော်နဲ့အတူအောင်ပွဲကိုအစင်ရောကြည့်အောင်အစင်အစင်ဆိုတဲ့အရာကညမလို့ဆိုတော့ "Now, thank be unto God, which always caused us to triumph in Christ. Always, you know, always a sense of Always, Hallelujah. In Christ. ခရစ်တော်အแทမှာဟာလေလုယာခရစ်တော်ရဲ့အแทမှာရှိမှတယ်နေကျွန်တော်ယဉ်ဆိုင်ရကြုံတွေ့ရတဲ့တိုက်ပွဲတစ်ခုချင်းစီအရာတစ်ခုချင်းမှာအောင်မြင်ရဖို့အကြောင်းဘုရားရှင်ကပြင်ဆင်ပေးသောဘုရားရှင်နာမကိုချီးမွမ်းပါတယ်တဲ့ဟာလေလုယာကျွန်တော်တယောက်ချင်းစီတို့ယဉ်ဆိုင်ရတိုက်ပွဲတွေမှာအောင်မြင်နိုင်ဖို့ပါတယ်ဆိုရေရှုခရစ်တော်အแทမှာတကယ်တည်နေဖို့လူဝဖြစ်ပါတယ်တိုက်ပွဲတိုင်းမှာအောင်မြင်ဖို့ကပါတယ်ဆိုရေရှုခရစ်တော်အแทမှာတည်နေဖို့လူအတော်ဖြစ်တယ် จําโจเนาะนี่สินไต่ปวยไดมาอํานิญนผู้อ่ะเยชูคริสต์ตอเยอแท้มาษย์กูษย์หนีบุโลครับฮาเลลูยาเออจมจมดินี่ไม่ยอมจิตตู่แล้วบ่ပြောจ้าซอมคุณตะเนี่ยว่าจมตึงเยเซมครุซเนี่ยสะก็เปญน่ะบ่ซอมมามาซอมไม่ยอมจิตตู่ฤาก

တိုက်ပွဲကြောင်ဖြစ်စေစိတ်တက်ရေးရမှာမတုန်ရည်တဲ့အရာတိုက်ပွဲလေးတွေတိတိကျမကကြည်ဆွတော့ဘုရားရဲ့တားမှုဖြစ်တဲ့ခါမှာကျမတို့ဒီတခြားလူမှတိုက်ပွဲရှိမှကျမတို့ခရိယန်ဖြစ်တဲ့ခါတိုက်ပွဲမရှိဘူးလို့မရှိရတာပေမဲ့ယေရှုခရစ်တော်နိုင်ဟာလေလုယာယေရှုခရစ်တော်နိုင်တဲ့ခါမှာထိုတိုက်ပွဲတွေအောင်မြင်နိုင်ဖို့ထိုတဲ့ကံကတိုက်ပွဲတိုင်းမှာအောင်မြင်လို့ဖြစ်ပြီးဘုရားရှင်နာမဘုန်းကြီးပါစေကျမတို့ယုံကြည်သူများဖြစ်တဲ့ခါမှာလဲယုံကြည်သူတွေ 是你妈那撇在干嘛嘞？呃，嘛度假了，人家就休假了呗。呃，我考个三嘛，今末三嘛就讲了讲我都考不了，都要找个多大岁数嘞？本来阿婆，本来阿婆没念书的，阿哥那边呢，没没嘛读过几多，阿拉嘛好不嘛喏。多大岁嘛？啥样车路样嘞？连伢车拉干嘛不呢？嘛读了伢嘞？今末那阿凡说：“老嘛读了伢伢就是嘞，你单论阿拉今末这些人算嘞？” သမ chữ ဆိုတော့ယေရှုခရစ်တန်မဟာလေးလူးယားရှိတဲ့အခါမှာအဲ့တိုက်ပွဲတွေမှာအောင်မြင်မှကြော်လွားရအခွင့်ကိုထုတ်ကင်ကပြည်တာဖြစ်တယ်မယုံကြည်သူတွေအအတွက်ကကြတော့ထုတ်ကင်ထဲမှာမရှိခင်မှာ껫သွားကြရဖြစ်တယ်မချစ်လို့မဟုတ်ဘူးချစ်တယ်ဒီမှာစိတ်တော်ဟာမတိုက်ဆိုင်တော်တဲ့အခါမှာ껫ဖို့အတွက်ဖြစ်သွားတယ်ယေရှုခရစ်တော်မှာပါတဲ့အခါမှာအလိုဖြစ်သွားဖြစ်တယ် မို့ဒီခြေတော်မူတော်တတော်ယေရှုခရတော်အားဖြင့်ကျွန်တော်ဒီမှာအသက်တာထဲမှာဒီတို့အရာများအောင်မြင်နိုင်ဖို့အတွက်အောင်မြင်ဖို့အခွင့်အရေးပြင်ဆင်ပေးတဲ့ကျွန်တော်ရှေ့တိုက်ပွဲတစ်ခုချင်းစီမှာအောင်မြင်ဖို့အတွက်သို့တိခင်ကတာဝန်ရွှေဖြည့်ရှင်ပေးသွားကြ။ဒီနေ့ယုံကြည်သူများအသက်တာအတွက်နေ့စဉ်မှာတကယ်လို့အသက်ဒီတိုက်ပွဲတွေမှာအောင်မြင်ဖို့အတွက်ဘုရားခင်ပြင်ဆင်ပေးထားတဲ့လက်နဲ့များကြောင့်ကျွန်တော်ဒီနေ့လည်လာသွားကြရအောင်။ယေရှုခရစ်ထာမှာအောင်မြင်ခြင်းကိုကျွန်တော်တို့ကျွန်တော်တို့ပေးတယ်ဘယ်လိုမျိုးပြီးသားတည်းလဲဆိုတော့အဲကြောင့်ကျွန်တော်ဆမ်းမှာလည်လာသွားကြရအောင်လို့နော်။အဲကျွန်တော်နိကောခန်ကြီးနိကောခန်ကြီးတစ်ဆက်အခန်းငယ်၄နဲ့၅ကိုဖတ်ရအောင်နော်။ တဆယ်တို့ရအောင်နော်ကိုရင်တူအဝါသာခန်းကြီးဒုတိယဆောင်ခန်းကြီး30အင်္ဂယ်လေးနဲ့ငါ့ကိုကျမတို့အထူဖတ်ကြရအောင်ကျမတို့ခဏလောက်မတ်တေမဖမ်းလာကြမ်းကြောခဏလောက်လေနော်ဂျေဆုကြီးကျမ်းဆောင်ခဏလောက်အထူဒီဒီပိုက်နှစ်ကောခန်းကြီးလေးဩတဆယ်အခန်းငယ်လေးနဲ့ငါ့ကိုအထူဖတ်ရအောင်လို့တွေ့နိုင်မယ်ဆိုလို့ရှိရင်အထူတို့ဖတ်ရအောင်နော်313 ငါတို့စไต၍သုံးဆွဲသောလက်낵တီဇာတိပဂတိလက်낵မဟုတ်ဖရာခင်ဤတကိုတော်အားဖြင့်ညို့ယူညို့ပြတော့ကိုချိုးပြနိုင်သောလက်낵ဖြစ်ဤထိုလက်낵အားဖြင့်လူတို့ဤအကျမ်းအစီဒုတ်ကို၎င်းဖရာခင်ကိုတိတော့ပညာကိုစီးတားတော့မေမာနာရှိသမျှတို့ကို၎င်းနှံ့ချမှောက်လံ၍ ခပ်သိမ်းသောစိတ်တို့ကိုဖန်သွာချုပ်သွာလျက်ခရစ်တော်၏ဇကာကိုနှထားစေကြဤအာမင်ဂျီဇုညာတဲ့နဲ့ကြံထိုင်ကြရအောင်ဖယောရှင်နှုတ်ဝတ်တော်ဒီမှာကျွန်တော်ခုနဖတ်တော်တယ်မှာဖြူလက်နဲ့ဆိုရအရာပေါ့နော်ငါတို့စက်တဲ့၃ဆွေတို့လက်နဲ့ဒီဇာတိပဂိရိလက်နဲ့မှာဖယောခိဤတကိုယ်တော်အပြင်ညို့ရို့ညွပြတို့ကိုဖြူပြတ်နိုင်သောလက်နဲ့ဖြစ်၏တဲ့ 丑人呢？阿亲呢？丑人呢？了，比如讲嘛，哎，那么，如果讲是又撇，等于讲那呀，牛油牛撇，前面说呀，丑人呢？所叫嘞，叫样丑人呢？哎，丑人呢？所呀，不嘛，比较差，不嘛，比较差嘞，所起码，一撇看见瞧，看见生人呢，熟人呢嘛，不喏，起码二，time up，拍要喏，不差二，你看，一撇看见瞧，看你生人个呢，熟人。 မချိမဖားလိုက်ပါမယ်လို့အခန်းငယ်အခန်းကြီး6အဲ့ဖက်အခန်းကြီး6အခန်းငယ်7နှစ်ကနေကျွန်တော်စဖားမယ်ငါတို့ဒီအသွေးအသားရှိတော်ရံသူတို့နေစိုင်းပြန်တိုက်လန်ရကြသည်မဟုတ်အထုအမြတ်သွို့နေ၎င်းအာနာဇတ်သွို့နေ၎င်းလောကီမောင်မိုက်၌အစိုးတရပြုလုတော်မင်းတို့နေ၎င်းမိုးကောင်းကင်၌နေတော်နတ်ဆိုးတို့နေ၎င်းစိုင်းပြန်တိုက်လန်ရကြ၏ထို့ကြောင့် ကေယျင်းစိုးရုပ်တော်ညရဲ့ကာလ night စီးတားနိုင်တဲ့ချင်းကိစ္စအလုံးဆုံးတို့ကိုပြီးစီး၍ခံရနိုင်ပြီအကြောင်းဖယားတခင်ကျင်းစင်တော်မူသောလက် net ဆောင်ကိုယူဆောင်ကြတော်ဟာလေလုယာ ကျမတို့တိုက်ပွဲမှာအောင်မြင်လို့ထိုလက်နဲ့များလို့ပြောတယ်ဖခင်ကပြန်ဆင်ပေးတဲ့လက်နဲ့များကိုယူဖို့ဖခင်ကပြန်ဆင်ပေးပြီးအဲ့လက်နဲ့များကိုကျွန်တော်တို့ဘက်ကနေယုံကြည်တယ်များယူမဆောင်ထားမှဖြစ်တယ်ဟာလေလုယာကျွန်တော်တို့ဘက်ကယုံကြည်သူတွေဖခင်ပြန်ဆင်ပေးအောင်မြင်ဖို့အတွက်ပြန်ဆင်ပေးတဲ့လက်နဲ့များလောကမှာနိုင်ခြင်းအသက်ရှင်ခြင်းကိုကျွန်တော်ဂျုံရတိုက်ပွဲများအတွက်တိုက်မှာအောင်နိုင်ဖို့အတွက်လက်နဲ့တွေပေးထားတယ်ဟာလေလုယာအဲ့လက်နဲ့မှာကျွန်တော်အခန်းငယ်7မှာဆိုကျွန်တော်ဆက်ဖတ်သွားမှာဆိုတော့ သသာဓိဥဒ္ဒောကပန်းကိုစည်းလျက်ချက်မချင်းပါရမီတိဥဒ္ဒောရင့်အုပ်တဇာကိုဝတ်ဆင်လျက်မြိန်တချင်းနဲ့ရှင်တော်အင်္ဂလိတယောပြောအံတော်ငါပြည့်စင်သောအဖြစ်တိဥဒ္ဒော ချူစုကိုစူရ်ကံရချလောမာနပိကတ်တော့မီးဆလနဲ့ကိုကတတ်နိုင်တော့ယုံကြည်ချင်းသူတို့ဒိုင်းွားလိုကိုကခတ်တဲ့တော့လက်နဲ့သွအပမာထဆိ၍ယူဆောင်ကြလောကဲတဲ့ချင်းသူတို့တန်ကမောက်လုံးကိုလကောင်းဖယားတိအီးနှုတ်ကပတီးသူတို့ဝိညာဉ်တော်ဥဓာတ်ကိုလကောင်းယူကြလော၆မျိုးပါနော်အမကျွန်မအခုဖတ်သွားတယ်မှာအဲ့ဒီ၆မျိုးတည်းမှာကျွန်မဒီနေ့အဲ့ဒီလက်နဲ့ထဲကနေကျွန်မဘောနော်ဘယ်လိုမလဲကျွန်မအနေငယ်ပြောရချင်းတယ်အနမတက်ကဖယားရှင်ရဲ့ အင္းစသုံးပါဗနောတစ္စာတိဟုတောခပန်းတဲ့တစ္စာတိဟုတောခပန်းကဘာလဲဆိုကျွန်တော်ကျွန်တော်လေဒီမှာရှေ့အားလုံးတိုင်းဒါတွေပဲတိုင်းဒါတွေပဲနော်စစ်စပမစစ်စဆိုရင်တော့ကိုကိုထိုးရှင်တွေဘာရှိမလဲကိုထိုးရှင်လေခုအပြင်ခဏတော့လာကြကျွန်မတစ္စာလို့ပြောခမတစ္စာလို့ပြောခမဒီခင်ကျင်စမှာဘာပြောရဟာဆို The truth the truth လို့ပြောထားဖြစ်တယ်တမာတရား with truth လို့ပြောထားတယ်ကျွန်တော်တစ္ဆာဆိုဩခုခုဘောတစ္ဆာရှိချင်းဘူးအဲ့ဒီအဲတစ္ဆာတိူဆိုကပန်းပြောချင်တာပါဆို the truth တမာတရားပြောချင်အောင်တမာတရားအဲ့တမာတရားတိူအရာရောက်ပြောချင်တယ်အဲ့တမာတရားဆိုတစ္ဆာကပန်းဆိုအဲ့တမာတရားပါဆိုတမာတရားဆိုပါလဲဆိုတော့ knockword ဖြစ်တယ်ရှင်ရောအခိုင်း19အင်္ဂယ်19မှာကုရိုညကွက်တော်ဒီတမာတရားဖြစ်ပါ၏ 他妈的说白说，拍爷爷能过六十的，拍爷交到是噶，拍爷爷不是个穿的是干空的，拍爷爷能多穿，挨那个得瑟。这么你你妈是干个？我深深的提拨不着呢。你讲啥话在讲？看见人家我们妈是干个？拍了拍多了的没？ ဘာပြောလဲဆိုတိတိချာတိပိုးလဲတကယ်လို့အဲ့ဒါဖြစ်တယ်။အော်တစ္ဆာဆိုကပန်းဆိုပါတယ်။တမာတရားဆိုတဲ့အရာကိုကျွန်တော်တို့ကဒီနေ့ဒီအရာကိုဆောင်ထားဖို့ဖြစ်တယ်လို့ပြောချင်တယ်။တမာတရားဆိုပါလဲဆိုရနှုတ်ကပတော်ဖြစ်တယ်။ကျွန်တော်အဲ့လက်နဲ့စုံလို့ပြောခဲ့မှာကျွန်တော်နမတိအချက်မှာနှုတ်ကပတော်ဆိုတဲ့အရာပေါ့နော်။ဒီခုနကအေဖက်67မှာပြောတဲ့တစ္ဆာသည်လူစုဆိုကပန်းဆိုနေမှာကျွန်တော်နှုတ်ကပတော်ဆိုတဲ့လက်နဲ့ကိုကျွန်တော်ကောင်းစင်တတ်ချင်တယ်။ရမလား။တစ္ဆာသည်စုဆိုကပန်းဆိုနှုတ်ကပတော်ကိုပြောချင်တယ်ဆိုတဲ့အရာပေါ့နော်။ ပြောစိကနမနိကပါလဲဆိုတော့ဖြောင်းမချင်းပါရမီတက်ဖြောင်းမချင်းပါရမီဆို righteousness ဖြောင်းမချင်းပါရမီပါရမီဆိုတော့တချို့တွေလဲ तू ကပါရမီရှိေဆိုတော့တော်တယ်ဘယ်ပြောမလဲတခုခုပါရမီရှိေလို့ကျွန်တော်တင်လိုက်ရပါဘူးလို့ဒီဖြောင်းမချင်းပါရမီဆိုတော့ကိုတော်လို့မဟုတ်ဘူးတော်တဲ့အယံကျွမ်းကျင်မအယံကောင်းမြတ်တဲ့ထိုရည်ရှုကြောင့်ဖြစ်တယ် hallelujah ယေရှုခရစ်တော်ရဲ့အသွေးတော်ကြောင့်မအယံတော်မအယံ သူချာမအများကောင်းမြတ်တဲ့ယေရှုခရစ်တော်ဘုရားရဲ့အသွေးတော်ကြောင့်ဘုဟာလုယားအဲ့ဒီအသွေးတော်ကြောင့်မို့ကျွန်တော်တို့ကျွန်မတို့အသွေးတော်ကကျွန်တော်တို့ကျွန်မတို့ကိုရွေးဝချင်းခံရတော့ကျွန်မတို့ကျွန်မတို့တယောက်ချင်းစီဟာချောင်းမတော်သူဘုရားခင်ရှင်မှာဖြောင်းမယက်ပွအသွေးထိုက်တန်တော်သူဘုရားခင်ရှင်မှာမတရက်ပွထိုက်တန်တော်သူဖြစ်သွားတော့ချောင်းမတော်သူအစ်တခောင်းမမလုပ်ဘူးတကယ်လို့ဖြစ်သွားတော့ချင်းခံရတာဘာတူကြအောင်ဆိုလို့ယေရှုသိုးတင်ငယ်ရဲ့အသွေးတော်ကြောင့်ဖြစ်တယ် เยชูตู้ตงเงยอตวยโรกจนจิมาเตี่ยวจิกเฌามะตอปารมีเฌามะจินปารมีဖြစ်သွားဖို့ด้วยเยชูตู้ตงเงยอตวยโรกลုပ်ပြရဖြစ်တယ်အဲ့တော့နမနက်လက်နက်ကဘာပြောခြင်းတလဲဆိုတော့เยชูရဲ့အตวยတော်ဟာလေလုယာเฌามะจินปารมีလို့ပြောနေမှာကျွန်မဘယ်လိုမျိုးအဲ့လက်နက်ကိုဘာထည့်ခြင်းလဲဆိုတော့เยชูရဲ့အตวยတော်ဆိုအရာ မရရသူမဆိုရင်တော့အရရရထားဘူးเนาะမရထားဘူးဆိုဆိုရင်မှတ်ထားဘူးเนาะဖြောင်းမှတ်ခြင်းပါရမီဆိုလည်းညမှာဗာလက်နဲ့လဲဆိုတော့အသွေးတော်ယေရှုရဲ့အသွေးတော်လက်နဲ့ဖြစ်တယ်ပြောချင်အောင်ယေရှုအသွေးတော်ယေရှုအသွေးတော်နှမတက်ကဗာလက်ဆိုတော့နှုတ်ကတော်လက်နဲ့နှမလက်ကယေရှုရဲ့အသွေးတော်လက်နဲ့ဆိုအရာဘာเนาะနောက်တစ်ခုကျ Gospel Peace အေဝံဂေလိတရားဟောပြောခြင်းအပြင်းစင်တဲ့ခြေဆုပ်ကိုဆွပေးအေဝံဂေလိတရားညတဲ့ခြင်းဆိုင်တဲ့အေဝံဂေလိတရားတရားဆိုတာဘာလဲ ဖျားရဲစကားပဲဟုတ်တယ်မလားတရားဆိုတာဖျားရဲစကားဖျားရဲစကားပါလေနှုတ်ကပတော်တယ်မြှူလားနံပါတ်3ကလည်းနှုတ်ကပတော်ပြောချင်စေတယ်အခုသူအဖက်6အငယ်7ကနေမှကျွန်တော်ခုနကဖတ်သွားအားလုံးထဲမှာ6ချက်ရှိတယ်6ချက်ရှိတယ်မှာခုနကနံပါတ်3ကကျွန်တော်ပြောရတယ်တမတရားနှုတ်ကပတော်နမနိကချက်မှခြင်းပါရမီလို့ပြောတဲ့အရာကယေရှုအသွေးတော်အခုနံပါတ်3က ငရင်တချင်ဆိုင်ကပြကေအင်္ဂလိပ်ပြောပြချေဆုလို့ပြောအရာကိုလည်းကျွန်တော် no quote တော့လို့ပဲပြန်လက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 ်တစ်ခုနေတော့နော် no quote တော့ဆိုအရာကိုကျွန်တော်ပြန်မပြောတယ်အော် number number ကလေးပေါ်နော်နံပါတ်ပြောင်းမတက်ချင်လားစစ်တယ်နံပါတ်၄ shell of faith 용기ချင်းသည်တို့ဒိုင်းလွာအဲ့ဒီ용기ချင်းသည်တို့ဒိုင်းလွာဆိုတာကလည်းပါလေ용기ချင်းဆိုတာယုံမှခိုင်းတဲ့ဆယ်စကခွန်းနဲ့မှပြောလေ용기ချင်းသည်ကြာနာချင်းအဖြစ်ဖြစ်၏ ချာနာချင်းဒီလေဖျားတိခီဤစကားတော်အားဖြင့်ဖြစ်တယ်ယုံကြည်ခြင်းတိကိုတိုင်းလွားပြောခဲ့အဲ့ယုံကြည်ခြင်းဆိုတာကလည်းဘယ်အနေဖြစ်တယ်လဲဆိုတော့ဖျားရဲ့နှုတ်ကပတော်နဲ့ဖြစ်တယ်ဖြစ်တယ်ဟာလေလုယအဲ့တိတိယုံကြည်ခြင်းတိုင်းလွားဆိုရဲဗာလဲဆိုကျွန်မလက်နက်ကဗာပြောခြင်းလဲဆိုတော့နှုတ်ကပတော်လက်နက်ပဲပြောခြင်းရှင်အခု6ချက်8ချက်ထဲမှာလက်နက်၄ခုပြသွားရောပထမဆုံးလက်နက်ကနှုတ်ကပတော်ဖြစ်တယ်နမနစ်ကအသွေးတော်နမ3ကနှုတ်ကပတော်နမ4လေးလက်နှုတ်ကပတော် နောက်တစ်ခုကဘာလဲဆို <laughs> တော့ helmet of salvation ကတဲ့ချင်းတူတန်ကမောက်လုံအဲ့တော့ကတဲ့ချင်းတူတန်ကမောက်တို့ကအဲ့ကတဲ့ချင်းရဲ့အရှင်ကကျမတို့ကတဲ့ချင်းပေးတဲ့အရှင်ကဘဘူးလဲယေရှုဖြစ်တဲ့ရှင်မတဲ့ခိုင်းတစ်အငဲနဲ့ဆက်တစ်မှာပြောတယ်ကတဲ့နဲ့သူကသူ့နာမည်ကယေရှုတဲ့အဲ့တော့ကျမအဲ့ကတဲ့ချင်းတူတန်ကမောက်လို့ပြောခံမှာကျမဘာလို့မျိုးပြောချင်လို့ဆိုအဲ့လက်နဲ့နာမည်ကယေရှုဆိုတော့ယေရှုနာမည်ယေရှုနာမဟာလေလုယား နမငမ်းမကျမပြောရှင်ယေရှုရဲ့နာမလက်လက်တို့ခွရပါနော်နုတ်မတော်လက်လက်ရှိတယ်ယေရှုအသွေးတော်လက်လက်ရှိတယ်နုတ်မတော်နုတ်မတော်ပြောယေရှုဆိုနာမတော်နောက်ဆုံးချက်ကပါလဲဆိုတော့ speed of sword of spirit ဝဉ္ညံတော် it dart ဝဉ္ညံတော် it dart ဝဉ္ညံတော် it dart ပြောကြည့်အောင်ဝဉ္ညံတော် it dart အာမင်ဝဉ္ညံတော်ဝဉ္ညံတော်ဆိုရနာမချက်ကပြောရအကြောင်းကျမဘာသက်ဆို ဝတ်တန်းရှန်တော်ဝင်ရောလို့တမချင်းညောလက်နဲ့ဒီအားလုံးမှာအဲ6ခုပြောသွားတယ်ထမနှုတ်ကတော်ဘယ်နှခါတောင်ထက်ပြောထားတယ်လဲဆိုရအောင်နှုတ်ကတော်ဆိုအရာကျွဲသုံးခါတီးတီးပါတယ်အဲ့ကျွန်မနေ့နေ့စဉ်တိုက်ပွဲမှာဘယ်လောက်ဒီနေ့ကျွန်မဝင်ငါသွားချင်တာကနမတက်ချက်ကဘာလဲဆိုတော့နှုတ်ကတော်အသွေးတော့ နုတ်ကဘတော်ငကောင်းစစ်တော့လေးခုပါနော်နုတ်ကဘတော်ပါမယ်အသွေးတော်ပါမယ်နာမတော်ပါမယ်သန့်ရှင်းတော်ဝိညာဉ်တော်ပါမယ်အဲ့ဒီမှာအေးဖက်ခမ်းကြီး၆ငွေ73မှာသူရှင်းပြတော့အချက်၆ချက်ထဲမှာနုတ်ကဘတော်ကြီးပဲသုံးခါပါတယ်နာမတော်ပါရသန့်ရှင်းတော်ဝိညာဉ်တော်ပါရအသွေးတော်ပါရအဲ့ဒီလက်နဲ့၆ခွေထဲမှာဘယ်နာကနုတ်ကဘတော်ကသုံးခါသုံးထားတယ်အဲ့လိုဆိုကျွန်တော်စဉ်းစားကြည့်အောင်နုတ်ကဘတော်ဘလောက်အရေးကြီးမလဲဆိုရဟာလေလုယာ အော်ကျွန်တော်နေ့စဉ်အသက်ရှင်ခြင်းမှာကျွန်တော်တိုက်ပွဲရင်ဆိုင်နေတဲ့အရာတွေဖခင်ကျင်သင်ချပြလက်နဲ့လေးမျိုးရှိတယ်ကြံပြောရအောင် nokwato အသွေးတော်နာမတော်သတ်ရှင်တော်ဝိညာဉ်တော် hallelujah ဖခင်ရှင့်အရောက်နိုင်ကောင်းကြီးပါစေအော်ជីအသွေးတော်ကျွန်တော် nokwato အကြောင်းကျွန်တော်ជីကြီးရအောင် nokwato ရမှာ nokwato ချက်ကျွန်တော်ဟေပြက်ခန်းကြီးလေးအခန်းငယ်စနစ်မှာကျွန်တော်အားလုံး တိကြမယ်နော်အလို့ရအလို့ချက်ပြာကြမ်းပိုက်ဖြစ်မယ်ခေပြဲခန့်ကြီးလေးခန့်ငယ်စနစ်ကဖျားခေနုတ်ဘတော်ဒီတန်လျက်ဒေကာတော့ချက်ချက်ဒီဖြစ်ရတဲ့တန်လျက်ဆိုအရာတော့ကျွန်တော်စစ်တိုက်ဖူးတဲ့လူတို့ဒီမှာတို့တရားမပါလာကြတော့တကယ်ပဲကြည်မှာပေါ်တော့အရင်ခက်ကတော့တဲ့အရာတန်လျက်ဆိုအရာပါလားဆိုဟိုဘက်ကိုထိပ်လိုက်လဲဒါတော့ဒါပေါ့ကျွန်တော်ထိမက်ချက်တဲ့ဒါဆိုရှင်တချမ်းခုမဲ့ဘလဲဘလဲခုမဲ့ချမ်းဘရှာခိုင်းနေလေအပေါ်ဘက်ကကျတော့အတုံးကြီး အဲကျမတို့ယူရိုကိုင်နေတာတန်လျက်ဆိုအရာကကျမတို့အောက်ကိုပြန်မဟဟောအပေါ်ဟောပြမဝဲထုထုထက်ကိုတွားရင်လေ ठी တယ်အောက်ကိုထိရင်လေထိတယ်အပေါ် तू မထိမဲ့နေရမှာမရှိဘူး तू အဲ့တန်လျက်เนี่ยထိမဲ့နေရတယ်ငါအလုံးရှာဖြစ်တယ်မြင်နိုင်မှာမသိဘူးเนาะတန်လျက်ဆိုရကဘင်မားတိတိထက်ကိုထိရင်လေထိပြီးတော့ရှာအရှက်ခံမှာဖြစ်တယ်အောက်ကိုထိရင်လေရှာတယ်အပေါ်မှာဆိုလေအကုန်လုံးအရှက်ဖြစ်တယ်အဲ့တည်းမှပြောတာနှုတ်ကပတော်တိတန်လျက်တကာတို့ထက်တောင်ထက်တယ်တဲ့

you know the content is a chicken saga ဖြစ်တဲ့ knockword ကိုရိုးရိုးလေးပြောလိုက်တယ် damage အဟုတ်စကောင်းအဲ့ knockword တော့ကလူရဲ့နှလုံးသားထဲမှာပုံစံအမျိုးတော်တစ်ချ ιά သွားရှိရေနော်တခါကြည့်ရင်ချို့တရားဟောစီအရေကတိတော်မှာမတိဘူးရိုးရိုးလေးဖျားရင် knockword စကားပြောတယ်တချို့ရဲ့နှလုံးမှာလာ ठी ွားနေအဆောနာတော့တော့ရှာကငါအချောင်းသူပြောတယ်ငါ့ထိွားနေခွာပြောတယ်ဒီဆရာဘယ်လိုပြောလဲဒီများလိုက်ခုံမှာရှောင်းဒီဖျားစကောင်း นกปตอวยบอกเค้ามาคิดกันได้อือโนตะชู่ลาคิดกันมาอะอะง่าวยบอกดาวเนาะง่าวยบอกเลยซ้อมပြောเลยส่วนเค้าก็พาสเทลชารอนก็เลย तू อ่ะ तू วิกตอรี่มา तू เทยะค้องเนี่ย तू อัลโลตะเชสอุซออนะพยาเขนนกก็จะต้องปโยมอ่ะนูเนาะปโย่แล้วหาวอ่อมมาชิเลียวก็เลย तू แล้วไม่จี้หมี่ปูอะล่ะเลย ထူတောင်စီဘွယ်အလုံးပီမနာတဘမဆီမောလာစင်ခေါ်တယ်။နေကအချောင်းပြောရပါတော့။ငောက်ပြောတယ်ဆီမောတူတောင်မသိဘူးတဲ့။ငါနေဘုလည်းတကယ်မသိပါဘူး။အဲ့ချိန်တော့သူကဆရာကြီးဘီလီဂျောတေဦးဆရာကြီးလုံနေခစ်ပေါ့နော်။ငါနေဘုတကယ်မသိပါဘူး။နေကြောင်းလည်းငါမသိဘူး။ငါမင်းတို့မပြောဘူးဆိုမှပြောရင်တောင်းပန်လိုက်လားမကြောက်ဘူး။မဟုတ်နေငောက်ပြောဖရစ်စန်ဝါလောရှစ်လုံးကြီးနေနေ။ ကျိုးရဲစမအကြီးကျယ်ပေါ်တော့နင်ငါ့ကိုကျော်လူရှိကြီးမှာပရိသတ်ကြီးမှာနင်ငါအကြောင်းပြောရစမအကြီးကျယ်တော့တပတ်မှရန်လာတွေ့စမကတောင်းပေါ်တယ်ကျမနေဝင်လည်းမသိဘူးတကယ် sorry ပြောရတယ်လားကျမလည်းမပြောဘူးမပြောဘူး sorry ပါလို့တောင်းပါတယ်ပြောချင်တာပါဆိုနှုတ်မတော်ကတကယ်ထိရှာဖြစ်တယ် hallelujah တာလေဒီကတော့ထက်ထက်တယ်တယောက်ချင်းစင်လုံးသားမှာဖះရှင်ကဒီနအောစရာဒီနေ့အမှုကိုပြူရတဲ့အရာဖြစ်တယ်ဆိုတာပြောပါတော့ဒီ 太小了，能过多少个阿片？能过多少个？你别看见都按俺妈说的，现在不要爱能过多少个？攀升的，哎呀，晓得？哈利路亚，能过多少阿片攀升的？攀升的那个高，不要爱这个个攀升，没吃的哎呀哩，没吃的哎呀哩，够嘞，吃了不安全，老百姓的那个高，所以俺妈批巴了，晓得？哈利路亚，这攀升的那个能过多少个？现在只有玉米看一地，看一地高，怎么阿龙吃帕吉亚红哩？喏，他妈红江嘛吃的哈。 20 kanji te angyat ta sem ma she ma soe te ma mho 20 yirimi te ta sem ma no chu ma pha chu ma pha lai ma no yirimi anaka ti chan kanji te akhan nge 30 chi shu lo tin di a sa ne pha ma sorry ti e ti i nou nai ngat saka ko ngat twin tha bi chi shu lo tin di nou ba chu cha 确实，毛爷爷多好，邓小平、小平爷爷多好呢！但是我老牛牛多疑，太难讲呀！阿婆妈，这里我看他比没那么易，怎么阿爸阿妈说的？就是老奶，我自个我最他比，不要说自个我，最看伢个干嘛？哎，最看嘛？哎，不要看自个个，你巴勒做。 အိုက်စကားကိုပြန်ထွက်ပြောကြမှာအိုက်စကားကပါလေဖယားရှင်စကားကျွန်တော်တို့အိုက်ဖယားရှင်စကားကိုဆက်မပြောရခင်မှာဒီဒီနှုတ်ပယ်ဖြူချချက်စီမောက်လဲရတဲ့အခွင့်ဖယားခင်ဒီနှုတ်ကွယ်စကားအဖြစ်နှုတ်ပယ်ဖြူချတယ်ဆိုကြတော့ကျွန်တော်မလူအပ်တဲ့အရာရေရှုခရတော်ဖျားကလည်းတိမို့ထားမနေပါလေအတိမတိတဲ့အခါမှာအတိတိမို့ဖြစ်တဲ့အတိမတိတဲ့အရာကိုပါလေယေရှုခရတော်ဖျားကပတ်စတ်နဲ့ပဲပြောလိုက်တာနှုတ်ပယ် ဘမားဘမားစကားလို့ဆဲတယ်ပြောယေရှုကဆဲတယ်မှာမဆဲပါဘူးကွာဆဲတယ်မို့ချုပ်တက်သွားဘူးသိရောဘူးစမဆုံးမပလိုက်တာမဖြစ်တဲ့အရာရှစ်တဲ့အရာကသူ့နေရာမှာမရှိဘူးအပူဖြစ်တဲ့အရာတွေတချို့တလေရှေ့ရလေအဲမဟုတ်လဲကျမတို့ဆရာကြီးဆရာကြီးကနေဟဲ့ကင်သူစောက်ဖတ်ဖူးကြမယ်နော်တချို့လေဖတ်မယ်သူရဲ့ तू ကဆုတောင်းတဲ့ခါမှာ तू အဲ့လိုပြောတာပေါ့နော် तू ရဲ့ဒါလားမြေးလားအဲ့နှဖူးတက်တက်မှာ အဖူကြီးပေါက်တယ်ဆိုပါလားအဲ့တော့ပြောတယ်အဲ့တော့ तू อ่ะညံ့နာပုံမှန်ဒီအဖူကဘာလို့လာပေါက်တာနော်ဘာလို့အာပေါက်မပေါက်မပေါက်မနေရရှက်ရှက်ပေါ့တဲ့တော့ဒီတော့သူလာလို့ပေါက်ဖို့တွေဖြစ်တာဒီတော့သူအဲ့라ကြီးအဖူတက်တက်ပေါက်တော့ तू อ่ะရှက်တယ်ဗောနော်အဲ့တော့ဆရာကြီးကဘာလို့ဆိုသူနေရာမှာမလဲမဟုတ်ဘူးအဲ့မရှိတင်မူးဆိုမှ तू ပြောတယ်နှုတ်ပြောတယ်နှုတ်တော့ဆိုခွဲဆိတ်ဖို့မဟုတ်ဘူးနော်ယေရှုနဲ့နှုတ်တော်စကားရှင်ဟာလေလုယားအဲ့တော့ပြောတယ်ဒါပေမဲ့အဲ့라ဘယ်တော့မှမယွိဘူးတဲ့နေ့တိုင်းပဲ तू အဲ့လိုလေအဲ့ယေရှုနာမနဲ့တွားလိုက်ပါတော့ဆိုမှနှုတ်တယ်ဗောနော် นกวรัสกาวจีมาပြောတယ်မတွေ့တမ်းမဲ့လေအဲအစ်စကောက်အញ្ញပြတနေ့ကျတော့သမင်းစားစပွဲပေါ်အောင်အတူလာထိုင်မို့လာတဲ့ခါမှာအဲ့ဒီနေမနဖူကအဖူကြီးကြီးဘမာရွှေရွှေမသိဘူးညီတော်မရှိမတဲ့ဖလက်ပေါ်တော့ငကိုအတိုင်မဖြစ်သွားတယ်လေฮาเลลูยาမရှိတဲ့နေ့မှာရှိနေအရာကိုကျွန်တော်နှုတ်ပယ်ဖို့တော့ကျွန်တော်အခွင့်ရဖြစ်တယ်นกวรัสกาวအဖြစ်ကျွန်တော်အသက်တမ်းမှာချီး आ 고ပြား게အလိုရှိရလားဖျားမှာဖျားရဲ့ဘုန်းလို့ထင်ရှားမလို့ကျွန်တော်ဘယ်နည်းရောက် ဖျားကိャ်ချနာချီူပျော်ဖျားမှဟုတ်ဘူးချီနာချင်းအဖျားကိရှန်လာတော့လုံးဝမဟုတ်ဘူးစာတန်ညာတာဖြစ်တယ်ဒီတော့ကျဖျားနာခြင်းကိုကျအမိတ်ဘဖြူချမှဖြစ်တယ်ဟာလေလူးယာဆင်းရဲခြင်းဆိုလည်းဖျားကိပြန်ပြခြင်းလာနစ်ချင်းမှာငါကဘူးတင်ရှာမလို့ကျမတို့အရင်ကနစ်ချင်းမှာနေခဲ့တော့လေတင်းအောင်ဆရာဆိုဆင်းရဲရမယ်ဆိုတဲ့ဘိုးကိုပဲတတ်မှတ်ထားပြန်ပြီအဲ့လိုပဲယုံတာလေအဲ့တော့ဘလူတင်များတွေကအမှုတော်မဆောင်ကြကျွန်တော်တို့ကချင်းပြန်လို့ဆိုပို့ဆိုးတယ်ဘာလဲ တော်တုံတန်ပြာခင်ကိုလည်းဆင်းရဲမှာကြောက်လို့မဆောင်ရဲဘူးအမှုတော်ဆောင်ရင်ဆင်းရဲရမယ်ဘယ်လဲပစိုးစုံတထဲဘိုးရမယ်အင်ဂျီကလည်းအင်ဂျီအဖြူနဲ့ပစိုးဒါလည်းမပိုးရမယ်အဲ့လိုပဲထင်တာခခံခခံညာနဲ့ဒီမှာရှက်စရာတွေလည်းဆရာပုံပုံလို့ရှက်ရမယ်လို့ဘယ်သူမှမတိခက်ကြဘူးတန်တန်ကျန်ကျန်နဲ့နေရမှာသမတိခက်ကြဘူးဆရာဆိုဆင်းရဲရမယ်ဆိုအဲ့လိုမထင်ကြတော့ပြာခင်ကဆင်းရဲချင်ပေးတယ်ပြာမဟုတ်ဘူးဟာလေလူးယာ အကျိုးသည်စင်ရချင်းအမြဲရှိရမို့တအားစရမရှိသူကအဲကောင်မောက်ထုတ်ပချူချပနှောက်ပဲပကျွန်တော်တို့ဖျားခြင်းအခွင့်ပေးရဖြစ်တယ်ဟာလေလူးယာဖျားခြင်းနှောက်ကွက်လို့ထဲကအဲနှောက်ကွက်လို့ဆိုကျွန်မမိသားစုမှာရှိစင်ရချင်းယေရှုအ ina မာနဲ့ညံပယ်တယ်ဟာလေလူးယာဖေရှားတယ်လို့ကျွန်တော်ဖေရမှာဖြစ်တယ်အနာရောကစင်ရချင်းချုပ်တဲ့ချင်းနှုံနေအားတယ်သူလဲဆိုကောင်းလားသူများတို့လည်းမကောင်းကုက္ကိုလည်းမကောင်း တေ things, things like ာ so away, ်တ like. န so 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 ်တင့္ရောရဝတ္တိမောယေရှုနာမနဲ့ကျမတို့ဟာလေလုယာပြောမှာဖြစ်ပါတယ်ကျမတို့မရှိတဲ့အရာကိုမကောင်းတဲ့အရာကိုနှုတ်ပယ်ပလိုက်မှာကောင်းတဲ့အရာကိုတည်ဆောက်မဆက်ပြုတို့ဖျာခေရေမိခိုင်းတိ့အင့္အသက်စစ်မှာတိ့ရဲ့နှုတ်နိုင်ငါးစကားကိုငါထားပြီဟာလေလုယာဖျာခေအစကားကိုပြောရမပြောမမရှိတဲ့အရာကိုရွှိဖယ်ချမယ်ဟာလေလုယာကျမတို့အသက်တာတွေမှာကျောင်းမိသားစုတွေမှာအဲ့ဒါကိုနှုတ်ပယ်ဖို့အတွက်ဖြူချဖို့အတွက်ကျမတို့ ပြားရှင်ကအခွင့်ပေးတာဖြစ်တယ်နှုတ်ကွတော်တွေမှာ hallelujah နှုတ်ကွတော်ပြောရမယ်ဖြစ်တယ်တီးဆောက်ဆိုင်ပြောရတယ်အခွင့်ကျွန်တော်တို့တော်တော်မရှိတဲ့အရာတွေကိုပြန်မလာဖို့အတွက် hallelujah နှုတ်ကွတော်အဖျားကျွန်တော်စကားပြောငါသီးကျမ်းပါတော့သူဖြစ်တယ် hallelujah ငါသီးချမ်းသာတော့သူဖြစ်တယ်ပြောဖြစ်တယ် hallelujah အခုရှိတဲ့အရာကြောင့်ကျွန်တော်အရင်တော့ဆိုကျွန်မပြောင်းလဲခြင်းမရခင်တော့ကျွန်တော်တို့မိသားစုကဘလူးမ ချန်တာကျနော်ကျမ်းမာလက်ကျိုးရောဘုရားခင်ကကျွန်တော်တယောက်ကိုအမဲလည်းပြောနင်တို့6ရောက်စလုံးငါတစ်ခါမှနာစီးဖို့အတွက်ဘုရားခင်အခွင့်မပြောင်းငေါ့ဘုရားခင်ကညံပညာပြေးတယ်ဗောနော်ကျွန်တော်စင်းရဲတယ်ကျွန်တော်ချမ်းသာကျွန်တော်မရှိခဲ့ဘူးဒါပေမဲ့ကျွန်မစဉ်းစားတာလေကျွန်မအဖေကဝင်ထန်းကျွန်မအမတွေကចောင်းဆယ်မှအကုန်လုံးအဆွဲဝင်ထန်းကျွန်တော်မြေမှာလွန်ခဲ့တဲ့1900အဲ80ကျော်80ကျော်100ရှိခဲ့တဲ့လူတွေဆိုပုံနာလေမနော်ចောင်းဆယ်ရယ်ဆံမရယ်ဆိုလို့ရှိရင်ဘရောမစင်းရဲဗောလေဗောလေချန်တာလည်းဘုတွ်အလားလာမရှိရတယ်ဖြစ်တယ်

မတော်မိသားစုတွေကတော့ဘယ်ဘုရားမှာရောက်မှာဒီထင်ဆုဆုအိမ်ကိုထင်ရအစ်တစ်ဘောနော်ဘာလဲပြောရ Thì ထင်ရအဆုတ်ကိုခွန်မှာထင်ရအစ်လေလာကပ်ပွေးအနေဘယ်နေမှာရောက်လာမလဲမသိဘူးနော်ဆိုဘလုမရောက်နေဘောအခွင့်မရှိနိုင်ခဲ့ဘူးဆင်းရတာတကယ်ကန်းကုန်တာဘောနော် Jesus တော့ဇောင်းကဲတင်ချင်းရှာလာပြည့်ချင်းမှာကျမဘာလို့လဲဆိုတချို့လဲကျမတက်သိခံဘူးတယ်ကျမအိမ်ကိုလေးကဲတင်ချင်းရမှာဖူဂိုစပေါ်ဇောင်းဇောင်းတက်မပြန်လာမပိတ်တဲ့ကျမတက်ရောက်တဲ့အိမ်ကျန်လာမအိမ်ကျမရဲ့လက်ထအိမ်ထင်ရဆုဆုနဲ့တုတ်ကလမိုးတွေပေါက်နေတဲ့အိမ်ကိုကျမတက်ရောက်ပြတ်ချာ yesuna ma dinga taing chit melo taing chit melo taing man ni ka mel so chimat tyawe yong chi myasi na myin lai ma chimat nok kwat do saka u ma chimat aing ko khone pat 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 cha le da de kwe sema nyal chimat da bun la pya chimat di ma yaw la do de kwe chu aing ga kaung kaung le saw pi twa ga le hallelujah chit la de hallelujah nok kwat do aphyu tyan ti saw bo hallelujah chimat a tat da ma mit da so ma ma shi na de kha a jar do tyan ti saw na bo a khone le pya shi nok kwat do chimau thama the tha ma phit de hallelujah ကျိမပေါ်လာတယ်ကြံပြောထုတ်မှာတည်ဆောက်မှာဖြစ်တယ်အရင်ကဘယ်လိုမ아이디어မရှိနိုင်ဘူးပါချောက်လို့ဒီလိုမျိုးအခုပြန်ဆောက်အိုး तू ဘယ်လိုမျိုးရှိလာလို့မဟုတ်ဘူးတော့ကျိမတကယ်ယုံကြည်တာကျိမနှုတ်ကတော်စကားနဲ့ပြင်ရခဲ့တယ်အိမ်ကိုပပွက်ချက်ချက်လဲမနောက်ပွဲတော့ကျိမအိမ်ကိုပြပြတယ်အရင်ကကျိမဘယ်သူမှဒီအိမ်ကိုပြင်ပြန်ကအိမ်တော့ပြန်ဆောက်နိုင်မလို့ဆိုအလားလာမရှိဘူးစဉ်းစားဖို့တော့မစဉ်းစားနဲ့ဆိုတော့အိမ်မက်ဆရာအကြောင်းမရှိခဲ့ဘူးဆိုပေမဲ့ဖရားသခင်ကဟာလေလုယာနှုတ်ကနဲ့ပြန်ပြောရအောင်ဖရားရှင်ကဒီနေ့အောင်းအိုးပဲသူရဲ့နှုတ်တော်ကအလုံးလုံးဖြစ်တယ်ဟာလေလုယာ

လူအမျိုးမျိုးသွားပြန်တည်ဆောက်ပြောမှာဖြစ်တယ်ဟာလေလုယ။ကျွန်တော်ဘုရားခင်အဲ့ဒါလက်နက်ကိုပေးတာဖြစ်တယ်။ဟာလေလုယ။ဒီလက်နက်ကိုကျွန်တော်ဒီအတုံးချကြရအောင်လို့ကျွန်တော်ဒီနေ့ဒီရနေ့ဘုန်းတော်တကယ်ခွန်အားပေးခြင်း။နောက်တစ်ခါပေါ်လာရောယေရမိခန်းကြီး90နဲ့မှာ39ကျွန်တော်ပြန်ကြည့်ကြည့်အောင်နောက်ဘတ်တော်နဲ့ပတ်တည်မှာထဲမှာနော်။ယေရမိ93နဲ့99။ငါဤနှုတ်ကပတော်ဤကဲတို့လောက်အောင်ချုပ်ကိုထုချေသော တန်တူကဲတော့ဖြစ်သည်မဟုတ်လောဟုတ်ထာဝရဘုရားမေတော်မူ၏ဖီးယရှင်ကပြန်ပြောတယ်ငါပြောတဲ့စကားတွေကကြောက်ကိုဖြိုတဲ့မိကြောက်ကိုထုချီလိုက်တဲ့တန်တူကဲတော့ဖြစ်တယ်မဟုတ်လောဟာလေလုယားကြောက်ကိုထုချင်နေတဲ့တန်တူကဲတော့ကျွန်တော်ဒီတန်တူကနေကျွန်တော်ခံကြရတယ်တစ်ချက်တစ်တန်တူကကြောက်ကိုထွေးခံမှာကွဲသွားရှစ်ချွတ်ကြောက်တွေက နှချက်၃ချက်ခွဲတယ်ဒါမဲ့ကွဲရ क्वे သွားမှဖြစ်တယ်ဟာလေလုယားကြောက်ကိုထုချင်နေတဲ့မိဟာလေလုယားပြေတနာကဲ့သို့မကြိုးတဲ့ပြေတနာတွေမိသားစုတွေမှာတူးချင်းစီတိုင်းမှာကျွန်တော်တို့မကြိုးတဲ့ခေါင်းမာတွေကြိုးအားလုံးကို Knock out to have your two children ဖြစ်တယ်ဟာလေလုယား Knock out to chesty ဖြစ်တယ်ဟာလေလုယားဖယားရှင် Knock out တော့ဒီနေ့တန်ကြောက်တန်တန်ကြောက်ကြရတော့တန်တန်တူကြတော့ ကြောက်ကိုယ်ဖြက်စည်းနိုင်တဲ့နှုတ်ပတ်တော်ကဲရဖြစ်တယ်ဆိုတော့မဟုတ်ဘူးလားဆိုဘုရားရှင်ကိုယ်တိုင်ကျွန်တော်ကျွန်မမင်းနေဖြစ်သွားတာဒါလေလေကဒီနှုတ်ပတ်တော်လက်နဲ့ကိုကျွန်မကျွန်မအတတ်အမ်းအတုံးချာချာရအောင်ကျွန်မအတတ်တာကမှဘုရားခင်ပြင်ဆင်ပြတဲ့ဒီနှုတ်ပတ်တော်ဆိုတဲ့လက်ပေါ့နော်အဲဒီနံပါတ်10အချက်ကနှုတ်ပတ်တော်ဆိုတဲ့လက်နဲ့နံပါတ်2ကအသွေးတော်ခုနကပြောတာအေဖက်အခန်းကြီး6အခန်းငယ်73ကနေပေါ့နော်ခုနက76မှာပါတဲ့အချက်မှာအသွေးတော်ဆိုတဲ့အရာပေါ့နော်အသွေးတော်ဆိုတဲ့အရာဖြတ်ရကျွန်ခန်းကြီး73မှာပတ်တခပွဲဖြစ်တဲ့ခံမှာ ပတ်တခတူးတပည့်အချိန်မှာအစ်တီလာလူမျိုးတွေကပတ်တခတူးကိုတတ်ကြတယ်ကျွန်တော်ရုပ်ရှင်တစ်ခုမှမြင်ရဗောနောအစ်တီလာအစ်ချစ်နိုင်ငံမှာနေကြတဲ့အစ်တီလာလူတွေဒါပေမဲ့တချို့တလေအစ်အစ်တီလာတခါပတ်ချို့ခေါင်းမာရရှိသေးတယ်တူးတငယ်မတတ်တဲ့အင်းနေရှိသေးတယ်အဲ့ဒါရုပ်ရှင်မှာပြောဗောနောစမ်းစမ်းမဟုတ်အဲ့မှာဆရာခင်မောရှူလမ်းနေပြီးရနော်သူဘယ်လိုမျိုးတူးတူးပြူလေးဘယ်လိုမျိုးယူဘယ်ဘယ်နှစ်အွယ်ပြောတတ်ရမယ်ဘယ်အချိန်မှာတတ်ဘလို့စားဆိုအကုံလုံးလမ်းညွံပြီးပြီးမောရှူအားဖြင့်မောရှူအားလုံးကိုပြောပြီးပြီး အဲ့ဧတီလာလူမျိုးတိုင်းကိုအမျက်မာပီးဒါပေမဲ့တချို့ဧတီလာတွေကခေါင်းမာတဲ့လူကမတိုက်လည်းမဖြစ်မလဲနင်းပြောရဲစကားများပေါ်တော့မောရှီဝ80ကျော်ဘာလီလာကြောင်လဲဆိုမှဧတီလာလူမျိုးဖြစ်ပြီးမှနားမထောင်မနဲ့ तू ငွေကုန်မတတ်တဲ့အိမ်ကဒါသမီးတွေဧတီလာလူရိုင်းကလွတ်တာမဟုတ်ဘူး तू ငွေရဲ့အတွေးကိုမတတ်မိတဲ့အိမ်ကဒါသမီးတွေတိမ်မတိရိစံကောင်းလဲဆုံးတာဖြစ်တဲ့အိုင်းနေညာပါဘာလို့ဆို तू ငွေရဲ့ ကိုယ်တပ်ပြီးမှအသွေးကိုနှာရံမှာတုတ်တဲ့အင်ကတားလဲလူမသေးဘူးအရောက်တန်းကျဉ်ကျဲမှမှနဲ့ကျုံဖြစ်တဲ့နေကနေထွက်လာခဲ့ရဖြစ်တယ် hallelujah ကျွန်တော်သိုးတငယ်ရဲ့အသွေးဖြစ်တဲ့ယေရှုခရစ်တော်ရဲ့အသွေးတော်ကကျွန်တော်ကျမအသက်တာတော့အကာအကွယ်ဖြစ်တယ်ဆိုရ이야ဘွနော်ယေရှုသိုးတငယ်ရဲ့အသွေးတော်ကိုကျွန်တော်ကျွန်တော်ကျမရဲ့အသက်တာထဲမှာယုံကြည်ပြီးမှဒီအရာကိုကျွန်မအကွယ်အကာယူတယ်လို့ကျွန်တော်ပြောမှဖြစ်တယ် hallelujah ဒီသိုးတငယ်ရဲ့အသွေးတော်ကကျွန်တော်ကျမအသက်တာထဲမှာ ကိုယ့်အက္ကပါပြည့်တဲ့ယန်သူမကျွန်မနေ့စဉ်တိုက်ပွဲမှာကျွန်မရင်ဆိုင်တဲ့အခါမှာကျွန်တော်ယေရှုအသွေးနဲ့ကွဲကာယူရတဲ့အကြောင်းကျွန်မကြီးငါတယ်ဟာလေလုယယုံကြည်ခြင်းနဲ့ကျွန်မကွဲကာယူရမှာဖြစ်တဲ့အဲ့ဒါကကျွန်တော်ကျွန်မတတ်တာမထီးဘူးမခိုက်ဘူးတွေ့တယ်ဟာလေလုယယန်သူလုပ်တဲ့အရာကိုကျွန်တော်မခံရဘူးအတွက်အကွဲအကောက်ပြည့်တဲ့လက်နက်တစ်ခုတည်းယေရှုအသွေးတော်ဟာလေလုယဖိယရှင်သွန်တော်ပြည့်တဲ့ယေရှုတော်တငရဲ့အသွေးတော်ဖိယရှင်ကြီးစိုးတယ်ချီးမွမ်းတယ်ဟာလေလုယနောက်ပြပါလို့ဆိုတော့ ကျောင်းရှင်တခင်ယေရှုခရစ်တော်ဘုရားပြင်စင်ပေးခဲ့တဲ့ហេပြဲခမ်းကြီးနေ့ငွေ749မှာဆိုရှိတယ်မာနရဲ့တကူကိုချိုးဖြတ်တဲ့အသွေးတော်ဖြစ်တယ်တကူတွေကိုချိုးဖြတ်ပြီးနေတဲ့အသွေးတော်အဲတော့ယေရှုခရစ်တော်ရဲ့အသွေးတော်ကိုကျွန်တော်ကျမအသက်တာထဲမှာဒီနေ့မောင်မရဲ့တကူတွေကိုချိုးဖြတ်ဖို့တော့ကျွန်တော်နေစင်နေစင်ကြုံရတဲ့ထဲမှာကျွန်တော်ယေရှုရဲ့အသွေးတော်ကိုကျွန်တော်လက်ထက်မှာအစင်တဲ့အညက်ကင်ထားဖို့လိုဖြစ်တယ်ဟာလေလုယာဖခင်ပြင်စင်ပေးပြီးပြီတန်သတ်သက်ဆံမလို့ဟာလေလုယာယုံကြည်ခြင်းနဲ့ကျွန်တော်ဒီနေ့ဒီရာယုံမှာဖြစ်တယ်ဟာလေလုယာနေစင်အသက်တာမှာခြင်း ต้องมาဖြစ်တယ်ဆိုအရာပေါ့เนาะနောက်တစ်ချက်ကဘာလဲဆိုတော့နာမတော်နာမတော်ဆိုအရာယေရှုနာမတော်ယေရှုနာမတော်ပြောခဲ့မှာကျွန်တော်အဲ့ဒီနာမတော်ကသမယောစဉ်ပထမဆောင်ခန်းကြီး79ကျွန်တော်အအောင်တည်တယ်ဒါဝိနဲ့ဂေါလျာတော့စစ်ပွဲဖြစ်ကြတယ်အခန်းငယ်59ဒါဝိကဘာလဲနဲ့ယူသွားတာလဲလေးခွာရဲချက်ခဲးးးးးလုံသူတကယ်ပြောလာဒါဝိကအခန်းကြီး79အခန်းငယ်59မှာ nin ga le nin cain pa le et til la lu myo le ko shi ma cain pa le thuo ne da le lat nat te lan ne le la de de nga mu ga ba le nin cain pa le nga et til la lu myo ye tha wa phia hallelujah a myin so phia ye na ma ne hallelujah law le ko ga do houte chauk khe long nga long ba de hu wa le chit tet ha ba de ta me ba yu twa de so da we kle ga na ma do hallelujah ကျိုးရအောင်နာမတော်နာမတော်ဆိုအရာကဂေါလျက်ကြီးကိုသုတ်ထိုးချောက်ဖို့တွေလုပေးခရာဖြစ်တယ် hallelujah အခုကျွန်တော်တက်တယ်နာမတော်ဆိုတဲ့အရာကဒီလက်ကျွန်တော်ရင်ဆိုင်ရတိုက်ပွဲမှာနာမတော်ကိုယူမှာကျွန်တော်တွားဖို့ဖြစ်တယ်ဓမ္မသစ်မှာကျွန်တော်သို့ချိုးချာဘူးじゃမလားဒီယေရှုနာမမြဲဆွဲယူပါဘေးရန်မျိုးအကွဲအကွာဆိုပြောတယ်သွေးဆောင်ခြင်းမှုနောက်ရှလာ ကနာမဒေါနစ်စူတောင်ပါဆိုလေနာမကိုဆွဲမကန်ရမယ်ဟာလေလုယာတိုက်ပွဲတွေမှာအဲ့ဒီယေရှုရဲ့ကြီးတဲ့နာမတော်ဟာလေလုယာတီးတော်လေကြီးကိုနိုင်ဖို့အတွက်ကြောက်ခဲကနိုင်တာမဟုတ်ဘူးနာမတော်ကြောင့်ဖြစ်တယ်ဟာလေလုယာတာဝိကပြောတယ်ငါနေချင်းပါတဲ့အစ်တီလာလူမျိုးရဲ့ကိုယ်ကိုယ်ထားရောဖြစ်နာမကိုဆွဲပါနစ်စီမငါဒီလာဘီဟေးမအဲ့ကြောက်ခဲပေါ်တာဖြစ်တယ်ဟာလေလုယာ နာမှာရနပေါတက်ဖြစ်တယ်ဟာလေလုယဒီနာမှာတော့ကဒီနေ့ကျွန်တော်တို့6လနဲ့အကြောင်းကျွန်တော်ကျိမ့်ပါတဲ့ယန်သူကိုအနိုင်ယူပစ်တာလေနာမှာရဖြစ်တယ်ဒါမတက်မှာဆိုလို့ရှိရင်ပြီးတာနဲ့ယောဟန်ဘုနာယောဟန်နဲ့ပေထရုကလည်းသူတို့တရားစင်မှာတော်တရားဟိုးသွားတယ်ခြေဆွအားတဲ့လူကဘယ်လိုခြေောက်မတန်ဆွာတဲ့လူကတောင်းဆောင်းတဲ့တောင်းဆာကပတ်စံပေးပါပေးပါဖခင်ကြောင့်မှလာတယ်နော်အလူငွေအလူငွေလည်းပါလာမယ်ဆိုမှယုံကြည်ဖြစ်မှာပေါ့ဖခင်ကြောင့်လာမယ်ဆိုအလူငွေလည်းထည့်ပတ်စံပေးဖို့ပေးဖို့အတွက်သူကစားဖို့တောက်ဖို့အတွက်တောင်းနေတယ် ပိထုကပြောလေရွှေနဲ့ငွေကစမမရှိတဲ့ငတ်မှရှိအရာကိုသင်္ဥငါပေးမယ်ရေနာဇက်မြတ်သားယေရှုရဲ့နာမနဲ့ထလန်းလျှောက်လို့ဟာလေလုယာပါနဲ့တွားတယ်နာမတော်ဟာလေလုယာနာမတော်ကကျွန်တော်ဒီမှာတည်တယ်တာမဒီနေကြုံတွေ့နေရတဲ့ပြေတနာဘဝမှာမထူနိုင်ဘူးမထောင်နိုင်ဘူးဆိုတဲ့အရာပြပြွက်နေလဲဆိုအရာကိုပြန်ထလာဖို့တလေအဲ့ဒီနာမတော်ကဟာလေလုယာယေရှုဒီရဲ့နာမတော်ကအလုံးလုံးမသိဖြစ်တယ် အဲ့ဒါကယေရှုကမှဏိယနေ့နောင်ကာမပြောင်းလဲဆိုပီသူရုခရစ်မှာဖြစ်တယ်မဟုတ်ဒီနေ့မှလည်းဖြစ်မှာဖြစ်တယ်နောက်လည်းဆက်ဖြစ်မှာဖြစ်တယ်ဟာလေလုယာမပြောင်းလဲတဲ့ဖျားခင်တားတော်ယေရှုနာမတော်ဟာလေလုယာဆွဲခံရမယ်ဖြစ်တယ်ကျွန်တော်နေ့စဉ်သက်တာမှာအဲ့ဒါယေရှုနာမနဲ့အလုပ်သွားမယ်ဟာလေလုယာကျွန်တော်လုံးငန်းခွနမှာကျောပညာရေးမှာကျွန်တော်ကြုံရတဲ့မိသားစုအိမ်နာမှာယေရှုနာမနဲ့ငါအင်္ဂုံဝင်လာတယ်ဟာလေလုယာငွေမိသားစုကဖျားတဲ့ဝမ်းညောင်းမိသားစုပြတဲ့ယေရှုနာမခြင်းညာရမယ်ဖြစ်တယ်ဟာလေလုယာ

ဝိညာဉ်တော်ဟာလေလုယာတရှိနောဝိညာဉ်တော်ဝိညာဉ်တော်ဆိုလက်လက်ကိုတော့ကျွန်တော်ခိုင်မှုလို့ဖြစ်တယ်ဘာဖြစ်လို့လဲဆိုကျွန်တော်ကျွန်တော်တယောက်ချင်းစီမှာဝိညာဉ်တော်ကပါလေဟေရှာခန်းကြီးစတဲ့နဲ့မှာအခန်းငယ်နဲ့မှာပရောဖက်ခင်ဝိညာဉ်တော်အကြောင်းကျွန်တော်ပြောတယ်ပရောဖက်ခင်ဝိညာဉ်တော်တည်တော့ဂျန်စီမှာတတ်ဆွမ်းနေတဲ့ဝိညာဉ်နဲ့ကျွန်တော်တတားတာမှဒီနေ့နေ့စဉ်ကြုံတွေ့ရပြစ်တင်တယ်မှာစစ်တက်ထမဘျူဟာမလုပ်ဘူးလားနီးဂျူဟာတဲ့ဥမာပြကျွန်တော်အခုဒီမှာကျွန်တော်တို့ဘာလဲဘာလဲဟော ကချင်ပြည်နယ်မှာစစ်တီပါတိုက်ကြတဲ့ခါမှာတို့ကဗျူဟာရီတုံးတယ်လေဘာညာပြောရချင်တယ်လေမြင်မလားသူတို့ဗျူဟာကဘာလဲတချို့ဗျူဟာဒီအမေရိကန်မှာတော့မတူဘူးပေါ့နော်ဒီကချင်ပြည်နယ်မှာလည်းဆိုအများဆိုင်တဲ့ခါမှာတို့ကဗျူဟာပါလဲဆိုကချင်စစ်သားတွေစစ်သမီးတွေအားလုံးကဘာလဲအဲ့ဒီမှာပေါက်တဲ့အပင်ရွက်တွေလေအရွက်တွေအားလုံးကိုတို့တော့တဏ္ဍာမလဲအကုန်လုံးအရွက်တွေအဲ့အပင်ကအရွက်တွေခုတ်ခုတ်မလို့တို့တတ်တတ်တာလေတို့တော့ခေါင်းမလားအပင်ရွက်တွေအပင်နဲ့တွဲနဲ့ခွဲလို့မရဘူးအဲ့အရွက်ပုံစံတိုင်းပဲ

အာလ္လာဟ်ရောကိုပြောက်ကံတည်းဝိညာဉ်တော်ကပေးနေတာဖြစ်တယ်ဟာလေလူးသတ်ွှန်တော်ဝိညာဉ်တော်ဒီအချင်းနေမနင်ဘယ်လိုမျိုးစကားများရက်ပြောပါဘုရားရှင်ပြည့်စင်ပေးနေတာဖြစ်တယ်ဟာလေလူးအကျန်တွေပေးလာလိမ့်မယ်ညဉ့်တွေပေးလာမှာဖြစ်တယ်ဟာလေလူးဒီအချင်းနေမနင်ဘယ်လိုတွလငွေကြီးခြေဖြင်းတဲ့ခါမှာဘယ်လိုရင်းဆိုင်မှာဘုရားရှင်ဝိညာဉ်တော်ပေးလာဖြစ်တယ်ဆရာကြီးမခေကင်ဆိုတာဟန်ကင်ဆိုတာလေနော်ဆရာဆရာလက်တရားအမြန်ခေါ်ခါပြောပြပဘူး रे ဝါခင်းနဲ့အညာရှုံးသွားတယ် ตัวตะยอยเสียแล้วဖြစ်တယ်တော့ซีพอยด์แยกป่ายนะบ่เนาะวาคินไซด์แต่ข้างมาวาดิအများကြီးအောင်မြင်တယ်ဆိုနှစ်မှာကြော်နေလုံးရှိတယ်မိုးကြီးအကြီးแจวาดิအကြီးแจပွင့်มาอาတဲ့ချိန်မှာမခူးခင်ချိန်မှာမိုးအကြီးแจยွာฉับလ่ะจวาคินเนี่ยอาลินปုတ်แจชုံးนะบ่เนาะအဲ့ဟာလဲตัวพยาခင်ပြောတယ်เซลล์บูตบูโลแท่တယ်พยาไอ้อมุโร่လ่ဆောင်တယ်บ่ฉิလို့ตะมีเป็ดတယ်နောက်ပြောအင်จานစောက်တယ်တဲ့ အိမ်ကြံစောက်တယ်အိမ်ကြံစောက်လက်ကမှာအိမ်တွေပေါ်တော့အိမ်စောက်ရောင်းတော့ကသူစောက်ရောင်းတဲ့အိမ်နဲ့ချင်းပါသူစောက်ပြီးသွားတဲ့အချိန်မှာအိမ်စည်းကြအမေရိကန်မှာထိုးမစောက်ထိုးချသွားတဲ့အချိန်အိမ်လျအဲ့ရောင်းအိမ်တွေစောက်တာလဲသူတော့အကျွေးနဲ့စောက်တာပေါ်တော့ဒီအမေရိကန်အကျွေးရအကျွေးအားလို့မလည်းမြုပ်အဲ့ချိန်မှာသူအရမ်းစိတ်သက်ကြပြီးလေဒါမဲ့သူပါလဲဆိုတက်ရှင်ပြခင်မှာစူတောင်းတဲ့သူအဲ့လိုအချားတော့ပါလားစကမ်းနဲ့စူတောင်းတောင်းတောင်းနဲ့ပြရှယ်ဝိညာဉ်သူဘာပြောမလဲ สอดพี่ตัวไอ้มะตัวหยีป่ะฮะหยีบ่อาจารย์ไม่หยีไอ้เฉยมะอะยังงูเม็ดไอ้เฉยเนี่ยวุ่นเย็นเนาะนี่อย่างเพิ่นเอาเซกอนเนาะตัวหยีเนี่ยสอดพี่แล้วไอ้นี่มาหยีป่ะเนี่ยตัวตะคุดเตียขอเนี่ยฮ่าๆๆเนี่ยโยเลยจม้าอะตอกจันเนี่ยไอ้ก็ตัวตัวเตียตะคุดเปลาะไล่ตัวฮ่าๆๆหยีป่ะจม้าอารมณ์หยีกันจม้าหยีชะเด้สาตังโกเยไข่น่ะดิหยีอ่ะหยีอ่ะตัวตะคุดเตียขอพี่ว่าเลยหยีอ่ะคุเฉยหยีได้ขนาดโลหยีได้ขนาดหยีได้ အမေရှည်ကြတာလေအမကအကုန်လုံးချမလို့ရှည်သူတရားတစ်ခါပြောတော့ရှည်ခြင်းနဲ့ဘုရားခင်တူတန်ရှင်တော့ဝိညာဉ်တော့သူပြောတယ်။တော့ရှည်ဖို့အဲ့ဆောက်ပြီးတော့အဲ့အသစ်ဆက်ဆက်ကြီးမှာဘာမှစစ်ပွိုင်းအိမ်စစ်ပွိုင်းအတိရကြောက်ထိုးကြနေတဲ့အချိန်မှာအိမ်တစ်ဆက်ဆက်ကြီးတော့ရှည်ရရှည်ဖို့အကြောင်းမရှိသူကရှည်ပါလို့ပြောတော့ရှည်မှာသူဆာမပရောဖက်ပြူပါတယ်ဒီအိမ်တွေလူအញ្ញမ်းကြိုက်မယ်အញ្ញမ်းလာဝဲကြမယ်ရှည်ရတယ်သူသကားတော်လည်းပြောတယ်တကယ်မကြပါဘူးသူ့ရဲ့အိမ်ကဘယ်သူမှအိမ်သေးတဲ့အကုန်လုံးမိန်မှเจ้าပြန်လန်နေတဲ့အချိန်မှာသူ့အိမ်တွေလူတွေကအကြီးကြလာကြိုက်မှာ တလုံးပြီးတလုံးရောင်းထွက်ကုန်နေလေဟာလေလူးယာဖះယရှင်ရဲ့ဝိညာဉ်တော်ကဉာဏ်ညာနေအကြံနေနီးပြူဟာပြေးလာနေနေစီပွိုင်းခန်းချောက်နေတယ်ပြောချင်ပါလားကျွန်တော်တို့ဖះယရှင်ဝိညာဉ်တော်ဟာလေလူးယာဝိညာဉ်တော်လက်လက်ကုန်လို့ကျွန်တော်တို့ဒါလက်လက်ကုန်တော့ကြရအောင်ဟာလေလူးယာဖះယရှင်နာမတိုင်ပုံကြည့်ပါစေကျွန်မဒီမှာပဲဒီလက်လက်လေးမျိုးအပြည့်မျိုးအဆုံးတောင်ပြောချင်တယ်ကျွန်တော်လည်းအချိန်ကိုဆရာ